日本大陆那个啥，其实两大陆不搞米吧，你也听得出来。今天情况怎么样？你要知道说，说明白，看看垃圾嘛。但嘛，那我那个地洞了吧，出来。如果当年嘛，那片阿舅喜欢住乡下的家里，都住我阿爸那里，难为了，怀念些吧。难为难为，阿平时难为难，谁家出去没输赢？也别个也哪里，都做些路好呀嘛。ตุรกังอปองหนูရှင်ญัสสวาพยาทะคินหาตันทุติฏะเมโรมินัตตาโหอาจารย์ปิฤเจซุสัญญังโลงาตะจามินสัญญาตาวริณาหมะปันนุกะบะลาญะจอกผาแท้တွင်ตะรินต้องหนอมูจีธรรมติงกณี12เยวีปิน12เยฆารุกถา6เยปกละปิญญะ9เยกถาวัตถุ10เยยะไม20เยปะทัน25เยရပောင်း90ဝါရင်း3လပတ်လုံးအဘိဓမ္မာတရားတော်ဟောကြားတော်မူပြီးလူပြည်တိမ်ကသနဂုံမြို့ရဲ့တကားဝကိုတကြားလက်ရယမလဲဝဲခြံရံပြီးရွှေဆောင်ကံငွေဆောင်ကံတို့လေပရမညာဆောင်ကံမှာဖျားရှင်ပြန်ကြတော်မူခဲ့ပါလေအဲ့ဒီနေ့ဟာသတင်းကျွမ်းပြီးနေညချမ်းအဘိဓမ္မာခါတော်နေ့ဖြစ်ပါလေရှင်ကြာလာတော့တတိတကမှာပြောပြီးဓမ္မခါတော့
ရှာသဗ္ဗိညုမြတ်စွာဘုရားသခင်ကိုကိုယ်စေမိကိုယ်သာပါ၏ယေရှုသာသခင်ဤတပိဒါတန်ဃာတော်မြတ်ပေါင်းကိုကိုယ်စေမိကိုယ်သာပါ၏ယေရှင်ဘုရားဝစီယဝဝီယောသန္တိသေနောမေထာတုတိတကေအင်ဂိရသသအကျုလမြတ်ပိုင်းချနွန်ကြည်မှ၍သုံးပါစေနိန္ဒာသနဝလေတုအန္တရာကိသတုဒေဝတာသဓမ္မမုနိရာသတ္တသုဏတုတကမောကရံဓမ္မသဝနာကာလောဣစရံတိပိတံပိတံသရံတိယောလောဟိတံလောဟိတံသာဝံဩဒာတောဓာတာရံတိယောオガタオガタはพยาญรณา3มาสารกามูอุทิฐากาพยาธิบิยออยู่อยู่เลยะบาญัตโตสุโอเปตนาโอมูวาเอญญียามันဘဝနိဗ္ဗာန်ဘုံကိုခလုံးလိုခဲ့ပါပြီဒုက္ခပူမီငိမ့်မို့ရဖရာမတပါအထာငါရမမြင်ရေချမ်းသက်စေပန်းသက်စေကိုတပိတော်လူရန်မာဤအတူမရှိတော့မူနီမြတ်စွာအစင်မခြင်းမမြင်ပိတ်ဖုံးဇုံလုံးကမ်းမြဘဝမောင်ခဲ့ရှာဥပဒံကြောင့်ဥပနှောင်းတာအယောင်ယောင်အမမဟာဖယားကိုမတွေ့တရားကိုမေ့ကမာယာတကွေသဘာဝဘုံမှာတဏှာတလိယာကထုံသွားတောက်လီတောက်လီငတ်မပြေနိုင်မှစာငန်ရည်နဲ့ပုံပြဥပမာမာယာနုံနဲ့ခဲရဲ့မှာတဏှာဘုံတကွေကံကြမ္မာမကုံတွေ့ဩဖန်တရားဆုံးတွေ့မိကမူကမာယာလိုင်းရဲ့တိုင်ွက်ကြမှာမာရှာပြီပေါ်မောင်းကနာပြေးပါပြေးပါဝေဝေပြေးပါလွရလွကြောင်းဤကောင်းကိုရှာဒုက္ခပူမီငိမ့်မို့ရဖယားမတပါအထာရမမြင်ရေချမ်းတက်စီပန်းတက်စီကိုတပိတော်လူရမ်းမာဤအတူမရှိတော့မူနီမြတ်စွာตาวาพยายรณา3มาสาลางามอุท
ိတ်ထားကဖရာတပည့်တော်ယူယူလျက်ပါမြတ်တော်စုကိုပေးသနာတော်မူပါအေးငြိမ်ရမှန်းဘဝနိဗ္ဗာန်ဘုံကိုခိုးလုံလို့ခဲ့ပါပြီဒုက္ခပူမီငြိမ်ဟိမိုရဖရာမတပါအားထားရမမြင်ရည်ချမ်းသက်စေပန်းသက်စေကိုတပည့်တော်လူတန်းမာဤအတူမရှိသောမူနီမြတ်စွာမစင်မခြင်းမမြင်ပိတ်ဖုံးဇုံလုံးကံညဘဝမောင်ငယ်ရှာဥပါဒံကြောင့်ဥပါနှောင်တာအယောင်ယောင်အမမဟာကဖရာကိုမတွေ့တရားကိုမိကမာယာတကွေတဘာဝဘုံမှာတဏှာတလေးရာကထုံသွားတောက်လီတောက်လီငတ်မပြေနိုင်မှစားငန်းရေးနဲ့ပုံပြဥပမာမာယာနုံတဲ့ဆဲရဲ့မှာတန်နရာဘုံတကွေကံကြမ္မာမကုံတို့ရေဩဖန်တရားဆုံးတွေ့မိကမူကမာယာလိုင်းငရဲ့တိုင်ွက်ကြမှာမာရှာပြီပေါ့မောင်တနာကြီးပါကြီးပါဝေဝေပြေးပါလွရလွကြောင်းဤကောင်းကိုရှာဒုက္ခပူမီငိမ့်ဝေရဖျားမတပါအထာရမမြင်ရည်ချမ်းသက်စေပန်းသက်စေကိုတပည့်တော်လူတန်းမာဤအတူမရှိသောမူနီမြတ်စွာ